အိမ်အောင်ရေးရဆိုလို့ရှိရင်အမတို့ဘယ်လိုမျိုးဒီအိမ်အောင်ကိုယ့်အိမ်အောင်ဘက်ကိုပေါ့နော်ဘယ်လိုမျိုးလေးဆက်ဆံရမယ်နေတိုင်းပြုမှုနေထိုင်တာလေးတွေပေါ့ပြောရလို့ရှိရင်ဒီစီးပွားရေးနဲ့ပတ်သက်လို့ရှိရင်လည်းကိုယ်ဘယ်လိုမျိုးလုပ်ရအမဆိုလို့ရှိရင်အမှန်တိုင်းပြောရင်စီးပွားရေးကကိုယ်ကဘာမှနားလည်ရမှာမဟုတ်ဘူးယောက်ျားလုပ်တဲ့စီးပွားရေးကိုပဲကိုယ်ပေးနေတာနဲ့ support လုပ်ပြရပေါ့အဲ့တော့ကိုယ်ကဟိုအဲ့လိုမျိုးသူ့လိုမျိုးအုံနောက်မရှိတဲ့အခါကျတော့ကိုယ်ကပညာလည်းအလောက်ကြီးမတက်တဲ့အခါကျတော့သူ့ကိုလုပ်ပေးနိုင်တာကိုဖះလေးကလုပ်ပေးပြီးတော့သူ့ကံကောင်းအောင်လို့ပဲလုပ်ပေးတာပေါ့နော်အဲ့အဲ့ဒါမျိုးလေးပေါ့များတော့အဖြစ်ဖလှယ်ဖြစ်ကြပါတယ်ဟုတ်အဲဟိုသူအဲယောက်ျားလေးတွေပေါ့နော်ယောက်ျားလေးတွေချို့ရေးချလို့ရှင်လဲအကိုဟို message တွေပို့တာရှိတယ်တိတ်မလို့ပါနဲ့ပေါ့နော်ဘာဖြစ်လို့ဆိုတော့သူတို့ကောင်မလေးတွေသူတို့အများနဲ့ tag လုပ်ပြီးတော့ roll တဲ့အခါကျတော့သူတို့ကဒုက္ခရောက်တယ်ပေါ့နော်ချွတ်ကြလဲဆဲလဲဆဲကြလဲအားရနေ room တွေတော့ဘာညာအဲ့လိုတွေလဲပြောကြရဲရှိတာပေါ့ဒါကတော့အမျိုးမျိုးပါပဲဟုတ်အိမ်အောင်တခုမှလေဟိုအိမ်အောင်ရေးရကြာလာတာပေါ့နော်ကိုရီဆိုလို့ရှိရင်ဒါတက်တန်းအခုဆိုလို့ရှိရင်ဟိုသူနဲ့ဆက်ရေးစားဆက်ဖြစ်တယ်ဆိုအနည်း20ရှိပါပြီပေါ့နော်အနည်း20လောက်ထိဒီလိုမျိုးရှင်းတန်းနေဖို့အတွက်ကတော့ကိုယ့်ဘာကိုလုပ်ယူมาပဲရတာပေါ့ဟောသူနဲ့ကိုနဲ့ကနောက်ပိုင်းကျတော့မောင်နှမလို့ဖြစ်သွားပြီးတော့ဟိုဝေးဝါးကြရတယ်လည်းရှိတာပေါ့နော်အိမ်အောင်ရေးကြာလာအဲ့တော့အဲ့လိုမျိုးလေးမဖြစ်အောင်အများမ်းဟိုချစ်နေအောင်လို့ရတာလေးရှိတာဆောင်းရကြတော့လေဟို broken family ကနေပြီးတော့ကြီးပြင်းလာတာပေါ့နော်အဖေနဲ့အမေနဲ့ကဟိုကွဲပြီးတော့အဖေကဖောက်ပြန်ပြီးတော့အဲ့လိုမျိုးဖြစ်သွားတဲ့အခါကျတော့အစွမ်းရဟိုကိုယ့်ရဲ့စိတ်ထဲမှာအများရန်အိမ်အောင်ရေးကြလာလို့ရှိရင်ဖောက်ပြန်မှာအိမ်အောင်ရေးကြလာလို့ရှိရင်ဟိုဘယ်လိုပြောရမလဲမချစ်တော့ဘူးဆိုတဲ့ဟာမျိုးအများရန်ဖြစ်နေတာပေါ့နော်အဲ့တော့အစွမ်းရဲ့ယောက်ျားကဘာကိုအဓိကပြောလဲဆိုတော့ तू ကကိုယ့်ရဲ့မိသားစုမှာဖြစ်တာပဲမြဲကိုဖြစ်ဖို့ဆိုတာမသေးကြဘူးပေါ့နော်အဲ့တော့ဟိုအဖေမေကွဲခဲ့လို့အခုကွဲရမယ်ဆိုတော့လည်း तू ကလက်မခံဘူးအဲ့တော့ဟိုစွိုင်းစိတ်ထဲမှာအဲ့အမြဲတမ်းတိမ်ငယ်နေတဲ့စိတ်နဲ့ပတ်သက်တယ်ပြီးတော့အဲ့လိုမျိုးဟိုအိမ်အောင်ရေးကြာလာလေးကိုကကြောက်လာလေးအဲ့အဲ့ဟာမျိုးကို तू ကမဖြစ်အောင်လို့အမြဲတမ်းဒီလိုမျိုးဟိုဘူရယ်ပေါ့နော်ချစ်ပြတယ်အဲ့လိုမျိုးလေးဆိုတာကိုဒါတွေမဖြစ်ဘူးဆိုတာကို तू ကအမြဲတမ်းဟိုလက်တွေ့ပြကြနေတာပေါ့နော်ပြီးတော့စွိုင်းကအမေကအဲ့အချိန်မှာဟိုရင်သားကင်ဆာဖြစ်ပြီးတော့ကင်ဆာနဲ့တော်တော်ဒုက္ခရောက်နေတဲ့အချိန်မှာအဖေကထားဝါတာဆိုတော့အဲ့အချိန်တော့ရမ်းခံထားရတော့လေအဲ့ဒါကို तू ကအမြဲတမ်းမဟုတ်ပါဘူးအဲ့လိုမျိုးမဟုတ်ပါဘူးဆိုတာကိုပြပေးတာပေါ့နော်အဲ့တော့အဲ့လိုပဲအဲ့ဒါနဲ့ ruin နဲ့အဲ့လိုဖြစ်သွားအဲ့ဒါတော့လေဟိုကိုကကိုယောက်ျားကို respect ထားဖို့ပေါ့နော်ဟို spine ဆိုလို့ရှိရင်လူတွေအမြင်မှာကိုကတွတ်တယ် तू ကအေးတဲ့အခါကျတော့သူ့ကိုနိုင်တယ်လို့ထင်တာပေါ့နော် spine ကနိုင်တယ်ဟိုကဖြစ်တယ်ဆိုတာမရှိ तू ကကိုယ့်စကားကိုနားထောင်တယ်ဒါပေမဲ့ကိုကသူ့ကို respect ပေးရတဲ့ဟာတွေအများကြီးရှိတယ်သူစီဝိုင်းလုံနေတဲ့အချိန်မှာကျမ sign ဘယ်တော့မှဝင်မဆွတ်ဖက်ဘူးဘာဖြစ်လို့လဲဆိုတော့ကိုညာနဲ့သူညာနဲ့မတူသူကပညာတတ်တဲ့အဖြစ်ဆိုတော့ကျွန်တော်တို့သူ့ကိုကိုကအမြဲတမ်း support ပေးရတယ်ဒါပေမဲ့ तू လုံနေတဲ့ဟာမှာအနောက်အရှက်ဖြစ်တာလို့ तू လူငူရေးနားမလဲတော့ဘူး तू စကားပြောမှားတော့တာလို့ကိုကဘေးကနေထောက်ပေးတယ်ပေါ့အဲ့တော့တယောက်နဲ့တယောက်နဲ့အပြန်အလှန်တော့အများကြီးလှုပ်ယူပါတာပေါ့နော်ဟုတ်